မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးချင်တာကတော့ကားရဲ့အင်ဂျင်ကိုနှိုးပေးတဲ့ starter motor နဲ့သတိပြုစရာအချက်တွေကိုမိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်အင်ဂျင်ကိုနှိုးဖို့အတွက် starter motor ကိုလိုအပ်တာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ starter motor ရဲ့ဖွဲ့စည်းတည်ဆောက်ပုံလေးကိုဘုသူဒ္ဓဖြစ်မျှဝေပေးချင်ပါတယ်ဒါကတော့ starter motor ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်starter motor မှာဆိုရင်တော့ motor ဆိုတဲ့အပိုင်းရဲ့ solenoid ဆိုတဲ့အပိုင်းရဲ့ clutch ဆိုတဲ့အပိုင်းရဲ့ပါဝင်မှာပဲဖြစ်ပါတယ်ဒီနေရာကတော့ pinion ပဲဖြစ်ပါတယ်ဒီ pinion က engine ရဲ့ flywheel ကိုချိတ်ဆက်မယ်ချိတ်ဆက်ပြီးတော့ flywheel ကို level စီတာပဲဖြစ်ပါတယ်ကားရဲ့တော့ကိုလှည့်လိုက်တဲ့အခါမှာဒီညမှာရှိနေတဲ့ solenoid ကအလုပ်လုပ်တယ် solenoid ကလုပ်ပြီးတော့အထဲထဲမှာရှိနေတဲ့ plancher လေးကတွန်းလိုက်မယ်တွန်းလိုက်တဲ့အခါမှာဒီညမှာရှိနေတဲ့ pinion လေးက flywheel ကိုချိတ်ဆက်စီမှာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးတစ်ပြိုင်နက်တည်း solenoid ရဲ့အတွင်းထဲမှာရှိနေတဲ့ contact point ကလည်း battery ကလာတဲ့ plug B ကအဲ့ဒီ contact point ကတဆင်းဒီနေရာကနေပြီးတော့ motor ကိုရောက်တယ် motor ကိုရောက်တဲ့အခါမှာ motor ကလဲတယ်လဲတဲ့အခါမှာဒီနေရာမှာရှိနေတဲ့ pinion လေးကလည်းလဲတယ်ဒီလိုပုံစံမျိုးနဲ့ flywheel ကိုချိတ်ဆက်ပြီးတော့ engine ကိုနှိုးပေးတာပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့အတွင်းထဲကဖွဲ့စည်းတည်ဆောက်ထားတဲ့ပုံစံပဲဖြစ်ပါတယ်ဒီနေရာကတော့ motor ပဲဖြစ်ပါတယ်ဒီနေရာကတော့ carbon brush တွေပါဒီနေရာကတော့ solenoid ပဲဖြစ်ပါတယ်ဒီနေရာကတော့ battery ကနေပြီးတော့အပေါင်းတစားဓာတ်ရိုက်ရောက်နေတဲ့အစပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့နောက်တစ်ဆအနေနဲ့တော်ကြိုးရှိမှာပဲဖြစ်ပါတယ်ဒီနေရာမှာရှိနေတဲ့အစကတော့ motor ကိုသွားတဲ့အစပဲဖြစ်ပါတယ်နောက်ထပ်တစ်ဆကတော့ motor ရဲ့ ground ပဲဖြစ်ပါတယ်starter motor ကို engine မှာချိတ်ဆက်ထားတာဖြစ်တဲ့အတွက် engine ground ပဲဖြစ်ပါတယ်မိတ်ဆွေတို့ကိုထပ်မရှင်းပြခဲ့သလိုပဲ solenoid ကိုလျှက်စစ်ပေးလိုက်တဲ့အခါမှာဒီနေရာမှာရှိနေတဲ့ plancher လေးကတွန်းတဲ့အခါမှာဒီနေရာမှာရှိနေတဲ့ quad out လေးကဒီမှာရှိနေတဲ့ pinion ကိုရှေ့ကိုတွန်းထုတ်ပြီးတော့ flywheel ကိုချိတ်ဆက်စီတာပဲဖြစ်ပါတယ် flywheel ကိုချိတ်ဆက်တာနဲ့တပြိုင်နက်ဒီနေရာမှာရှိနေတဲ့ contact point ကလည်းထိတဲ့အတွက် battery ကနေပြီးတော့ plug B ကဓာတ်ရိုက်ရောက်တယ်ရောက်သွားတဲ့အတွက်ကိုဒီနေရာမှာရှိနေတဲ့ motor ကလည်းလေတာပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့ပုံစံပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့ wiring ပုံစံပဲဖြစ်ပါတယ်ဒါကတော့ starter motor မှာအတွင်းထဲမှာရှိနေတဲ့ motor ကို solenoid ကနေပြီးတော့ချိတ်ဆက်ထားတဲ့အစပဲဖြစ်ပါတယ်ဒီအစကတော့ battery ကနေပြီးတော့ plug B ဓာတ်ရိုက်ရောက်နေတဲ့အစပဲဖြစ်ပါတယ်ဒီနေရာကတော့ကားတော့ရဲ့အစပဲဖြစ်ပါတယ် IG အစပဲဖြစ်ပါတယ်start ဆိုတဲ့တော့လှည့်လိုက်တဲ့အခါမှာဆိုရင်ဒီနေရာကိုတွဲဖို့ရောက်မယ်ရောက်တဲ့အခါမှာအတွင်းထဲမှာရှိနေတဲ့ solenoid ကအလုပ်လုပ်တယ်အလုပ်ပြီးတော့ဒီနေရာမှာရှိနေတဲ့ contact တစ်ခုကိုအတွင်းထဲမှာထိစေတဲ့အတွက် battery ရဲ့အပေါင်းကဒီနေရာကနေပြီးတော့ဓာတ်ရိုက် motor တွေကိုရောက်ရှိစေမှာပဲဖြစ်ပါတယ်ဒါကတော့ starter motor ရဲ့ wiring diagram ပဲဖြစ်ပါတယ် starter motor တွေကို manual gear ကားပဲဖြစ်ဖြစ် auto gear ကားပဲဖြစ်ဖြစ် engine ကိုနှိုးဖို့အတွက်အသုံးပြုကြတာပဲဖြစ်ပါတယ် engine ကိုနှိုးတဲ့အခါမှာဥမာအနေနဲ့ manual gear ကားဆိုရင် gear ထိုးထားတဲ့အချိန်မှာ engine ကိုနှိုးလိုက်တယ်ဆိုရင်ကားကရှေ့ကိုယုံထွက်သွားစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ safety အနေနဲ့ switch ကိုထည့်ထားတာပဲဖြစ်ပါတယ် manual gear ကားတွေမှာဆိုရင်တော့ clutch မှာ safety switch ကိုထည့်ထားတာပဲဖြစ်ပါတယ် clutch နင်းပြီးတော့မှသာ engine ကိုနှိုးလို့ရမှာပဲဖြစ်ပါတယ် auto gear ကားတွေမှာဆိုရင်တော့ path neutral switch ဆိုပြီးတော့ထည့်ထားတာပဲဖြစ်ပါတယ် gear ကို P သို့မဟုတ် neutral မှာထားမှသာ engine ကိုနှိုးလို့ရမှာပဲဖြစ်ပါတယ်ဒါကတော့ကားတော့ပဲဖြစ်ပါတယ်ဒါကတော့ starter relay ပါဒါကတော့ battery ပဲဖြစ်ပါတယ်ဒါကတော့ starter motor ပဲဖြစ်ပါတယ် battery ကနေပြီးတော့ဓာတ်ရိုက်ရောက်နေတဲ့ plug B အစားကတော့ starter motor ရဲ့ solenoid ကိုရောက်ရှိနေမှာပဲဖြစ်ပါတယ်ဒီအစားကတော့တော်ကြိုးပဲဖြစ်ပါတယ်တော့ဖွင့်လိုက်တဲ့အချိန်မှာဆိုရင် manual gear ကားဆိုရင်တော့ clutch ကိုနင်းထားမှာပဲဖြစ်ပါတယ် auto gear ကားဆိုရင်တော့ parking သို့မဟုတ် neutral မှာထားပေးရမှာပဲဖြစ်ပါတယ်ဒါမှသာတော့ရဲ့အစကဒီနေရာကနေ ground ကြမယ်ဒါမှသာတော့လှည့်လိုက်တဲ့အခါမှာဒီနေရာကိုလျှက်စစ်ရောက်မှာပဲဖြစ်ပါတယ်လျှက်စစ်ရောက်တဲ့အခါမှာဒီနေရာမှာရှိနေတဲ့ contact တစ်ခုကလည်းသွားထိတဲ့အခါမှာ starter motor ကလဲမှာပဲဖြစ်ပါတယ်ဒါကတော့ safety အတွက်ထည့်ထားတာပဲဖြစ်ပါတယ်ဒါပေမဲ့တချို့ရဲ့ကားတွေမှာဆိုလို့ရှိရင်အဲ့ဒီ safety stick က manual gear ကားတွေအတွက်မပါပါဘူး clutch မှာဆိုရင် clutch switch မပါဘူး clutch မနှင်းမဲနဲ့လည်း starter motor ကိုလှည့်ပြီးတော့နှိုးလို့ရမှာပဲဖြစ်ပါတယ်အဲ့လိုကားတွေမှာဆိုရင်တော်တော်လေး view side ရတာက gear ထိုးထားတဲ့အချိန်မှာတော့လှည့်လိုက်တယ်ဆိုရင်တော့ကို start ဆိုတဲ့အနေထားကိုလှည့်လိုက်တဲ့အခါမှာ gear ထိုးထားတယ်ဆိုရင်ရှေ့ကိုထိုးထားတယ်နံပါတ်1 2 3ဆိုလို့ရှိရင်ကားကရှေ့ကိုထွက်သွားမယ် back gear ထိုးထားတယ်ဆိုရင်တော့ကားကနောက်ကိုယုံထွက်သွားမှာပဲဖြစ်ပါတယ်ဒါကတော်တော်လေးအန္တရာယ်များတာပဲဖြစ်ပါတယ်ဒါကြောင့်မို့ကားဆက်မနှိုးခင်မှာ gear က free နေထားလားဆိုတာကို
ပြန်ပြီးတော့စစ်ဆေးပေးဖို့လိုအပ်တာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့ accident တစ်ခုကိုမိတ်ဆွေတို့ကိုဘုဒ္ဓအဖြစ်ဆင်ကျင်နိုင်အောင်ဖော်ပြပေးချင်တာပဲဖြစ်ပါတယ်ဒါကတော့ manual gear ကားပဲဖြစ်ပါတယ်ကားကိုနှိုးလို့မရတဲ့အတွက်ကိုဘောနက်ဖွင့်ပြီးတော့စတာမော်တာကိုဝက်ဦးလေးနဲ့ထောက်တဲ့အနေထားပဲဖြစ်ပါတယ်ဒါကတော့ဝက်ဦးလေးနဲ့လှမ်းထောက်မဲ့အနေထားပဲဖြစ်ပါတယ်ဘောနက်ဖုံးကိုလှက်လိုက်တယ်ဒါပေမဲ့တစ်ချက်သတိမိထားမိတာကဒီနေရာမှာဂီယာကိုမဖြုတ်ထားတာပဲဖြစ်ပါတယ်ဂီယာကိုမဖြုတ်ဖမ်းတဲ့စတာတာမော်တာကိုလှည့်မယ်ဒါကတော့စတာတာမော်တာကိုဝက်ဦးလေးနဲ့ထောက်ကြည့်လိုက်တယ်ဒီအနေထားကအင်ဂျင်နိုးသွားပါပြီaccident ကတော့တော်တော်လေးကြီးမားတဲ့အနေအထားပဲဖြစ်ပါတယ်ဂီယာထိုးထားတာဖြစ်တဲ့အတွက်ကိုစတာမော်တာလဲတဲ့အခါမှာအင်ဂျင်ကလည်းနိုးသွားတယ်နိုးသွားတဲ့အခါမှာဂီယာထိုးထားတဲ့အတွက်ကားကလည်းရှေ့ကိုယုံထွက်လာတာပဲဖြစ်ပါတယ်ကားကရှေ့ကိုယုံထွက်လာတဲ့အခါမှာဒီလိုပုံစံမျိုး accident ကိုဖြစ်စေတာပဲဖြစ်ပါတယ်ဒါကတော့တော်တော်လေးကိုအန်ဒီရများတဲ့အနေအထားပဲဖြစ်ပါတယ်တကယ်တော့ဒီလိုအနေထားမှာဆိုရင်ဂီယာကိုဘက်ဂီယာထူပြီးကားကိုနည်းနည်းဆုပ်လိုက်မယ်ဆိုလို့ရှိရင်တော့ပိုပြီးသက်သာမယ်ကျွန်တော်ဒါလေးကိုနောက်တစ်ခေါက်ကြည့်ကြည့်အောင်တော်တော်လေးကိုအန်ဒီရဲ့များတဲ့လှုပ်ဆောင်ချက်ပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဂီယာကိုမဖြုတ်ဖမ်းတဲ့ဒီလိုပုံစံမျိုးလှုပ်လိုက်မိတဲ့အတွက်ကိုလူကိုထိခိုက်စေတာပဲဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီနေရာမှာရှိနေတဲ့ပလက်ဘီကိုဓာတ်ရိုက်ဒီလိုပုံစံမျိုးပေးလိုက်တာဖြစ်ပါတယ်တော့ကျိုးကိုမပေးတော့ဘူးမပေးတော့ဘန်းနဲ့ဒီနေရာကနေပြီးတော့ဒီနေရာကိုဝက်ဦးလဲနဲ့ထောက်လိုက်တယ်ထောက်လိုက်တဲ့အခါမှာဘက်ထရီရဲ့အပေါင်းကဓာတ်ရိုက်ရောက်သွားတယ်ရောက်သွားတဲ့အခါမှာစတာမော်တာကလဲပြီးတော့အင်ဂျင်ကနိုးသွားတာပဲဖြစ်ပါတယ်ဒါကတော့တော်တော်လေးကိုအန်ဒီရများတဲ့အလုပ်ပဲဖြစ်ပါတယ်တကယ်လို့ဒီလိုပုံစံလုပ်မယ်ဆိုလို့ရှိရင်လည်းဂီယာကို free မှာထားမယ် handbrake ဆွဲထားမယ်အမှမဟုတ်ရင်ကားကိုဂျန်တုတ်ခုထားမယ်ဒီလိုအနေထားဆိုလို့ရှိရင်တော့အခြေအနေကတစ်မျိုးတစ်ဖုံပြောင်းလဲသွားနိုင်တယ်ဒါပေမဲ့ဂီယာထိုးထားရတဲ့ဒီလိုပုံစံမျိုးလုပ်လိုက်တဲ့အတွက်ကို accident ကြီးမားဖြစ်စေသွားတာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့စတာမော်တာကိုဒီလိုပုံစံမျိုး work လင်းနဲ့ထောက်ပြီးတော့မနှိုးသင့်ပါဘူးတကယ်လို့အကြောင်းမျိုးကြောင့်အင်ဂျင်နှိုးမရဘူးဆိုရင်တော့ workshop ကိုဖုန်းဆက်ပြီးတော့မှကားနှိုးမရတဲ့အကြောင်းရင်းကိုအဖြေရှာသင့်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးလုပ်လိုက်တဲ့အတွက်ကိုအသက်အန္တရာယ်အထိကိုစိုးရင်ရတဲ့အနေအထားဖြစ်သွားတာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ starter motor နဲ့သတိပြုစရာအချက်လက်တွေကိုဗီဒီယိုဖိုင်လေးနဲ့မိတ်ဆွေတို့ကိုဘုဒ္ဓအဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ